တရီနီပြည်နယ်မှာချက်ချင်းဆိုသလိုပဲနိုင်ပွဲတွေပြောင်းသွားပြီချင်းပြည်နယ်မှာလည်းချက်ချင်းဆိုသလိုပဲနိုင်ပွဲတွေပြောင်းသွားပြီကရင်ပြည်နယ်မှာလည်းချက်ချင်းဆိုသလိုပဲနိုင်ပွဲတွေပြောင်းသွားပြီအခုရန်ကုန်တိုင်းပဲခူးတိုင်းတနင်္လာရီတိုင်းအညာဒေသမှာအခုချက်ချင်းဆိုသလိုပဲနိုင်ပွဲတွေပြောင်းလာပြီဘလောက်ဝမ်းသာစရာကောင်းလဲအခုရန်ကုန်မှာကြောက်စရာလန့်စရာကောင်းတော့အောင်ကဲမစ်ရှင်နေပေါ်ထွက်လာပဲခူးတိုင်းမှာလည်းကြောက်စရာလန့်စရာကောင်းတော့မစ်ရှင်နေပေါ်ထွက်လာပြီတနင်္လာရီတိုင်းမှာလည်းကြောက်စရာလန့်စရာကောင်းတော့မစ်ရှင်နေပေါ်ထွက်လာပြီအညာဒေသမန္တလေးမှာလည်းပဲကြောက်စရာလန့်စရာကောင်းတော့မစ်ရှင်နေပေါ်ထွက်လာပြီကရင်ပြည်နယ်၊ကရင်ပြည်နယ်၊ချင်းပြည်နယ်မှာလည်းပဲကြောက်စရာလန့်စရာကောင်းတော့အောင်မြင်မှုတွေစခန်းသိမ်းတိုက်ပွဲတွေအသေးထွက်တွေအရှင်ထွက်တွေရန်သူလက်နက်တွေအများကြီးတိမ်စီရမိပြီးအောင်ပွဲတွေဒီလိုကြားလာရတာပေါ်လာရတာဒီဖဖို့တို့ရဲ့ပြည်သူတွေရဲ့တာဝန်ချေမှုပဲအဲကြောင့်ပြည်သူတွေက PDF တွေကိုမျက်ခြေမပြတ်စောင့်ကြည့်ပေးပါဟာဘယ်နားမှာတော့မတို့ PDF တွေထိသွားပြီးစေဝါးတွေလိုအပ်တယ်ဆိုလှူပေးကြလှူပေးကြလနဲ့ခဲရန်นี่လိုအပ်တယ်ဆိုလှူပေးကြလှူပေးကြအဲ့လိုမျက်ချင်မပြတ်စောင့်ကြည့်ပြီးတော့ PDF တွေကိုကာကွယ်ပါတိုင်းသားလက်နက်တွေကိုကာကွယ်ပါစောင့်ရှောက်ပါလို့ဖဖို့နေတဲ့ဒါပြည်သူကိုအနုအညွတ်တောင်းဆိုပါတယ်တောင်းဆိုပါနောက်ဆုံးအနေနဲ့ပြောချင်တာကရှစ်ဆက်ပြီးတော့ဒီထက်ကောင်းမွန်တဲ့သတင်းတွေကိုဖဖို့တို့ကြားရတော့မှာဖြစ်တယ်ခွေယူကောင်းတုံတမွန်တယ်အခုမင်းအောင်လိုက်စစ်တက်ကအကျမ်းပတ်တာရက်ဆက်တာဒါနောက်ဆုံးအဆင့်ပဲလေအဲ့ဒီနောက်ဆုံးအဆင့်မှာတော့မှသူတို့ကရက်ပိုင်းလေးပဲခံလိုက်တယ်ဒါတော့မှအေအေတို့ကိုကန်တို့တီအန်အလေတို့ကစစ်မတိုက်သေးလို့နော်နားထားလို့နားထားလို့အဲ့လိုနားထားတာတော့မှအခုချက်ချင်းလက်ငင်းဆိုသလိုပဲဒီတပတ်အတွင်းမှာကိုရိုးတော်လည်းရဲ့အချိုးအကွေကြီးကချက်ချင်းပြောင်းသွားတယ်မင်းအောင်လိုင်းတို့ချက်ချင်းကျသွားတယ်အရင်တော့ကတော့အပြည်သူကိုလင်းနေတဲ့ပုံကျဲစစ်ကြောင်းကြီးတွေအကြီးကြီးတွေထုတ်ပြည်သူတွေကိုလူမျိုးတုံးတက်ဖြတ်ရာဇဝဲမှုတွေကျူးလွန်အဲ့လိုနဲ့ချက်ချင်းလည်းငင်းတော်လည်းရဲ့အချိုးအကွေကြီးပြောင်းထွက်သွားတယ်စကွေးတွေအပုံလိုက်တက်လိုက်ကိုသေးတာလက်နက်တွေလည်းခဲရန်တွေလည်းအပုံလိုက်တက်လိုက်ကို PDF တွေနဲ့တိုင်းသားလက်နက်ကန်တွေတိတ်စီရမိတာအခုလိုအချိန်မှာအေရိုတီအန်ရလူတို့ကိုကန်တို့တခြားမပါဝင်သေးတဲ့တိုင်းသားလက်နက်ကန်တွေပါဝင်လိုက်မယ်ဆိုရင်ပွဲသိမ့်ပြီပွဲသိမ့်ပြီဆရာဖဖို့တို့ရဲ့နောက်မှာပြည်သူတွေပဲရှိတာအခုနေဦးတော်လန်ရေးကြီးကလည်းပြည်သူဆွင်နှဲတဲ့တော်လန်ရေးကြီးလေဒါကြောင့်ဘုံတို့ပြည်သူတွေကပဲဆက်ပြီးတော့တိုင်းသာလက်နက်ကန်တွေပါဝင်လာအောင်တိုင်းသာလက်နက်ကန်တွေပါဝင်လာအောင်နှုတ်ဤဆောင်းမခြင်းတွေကိုဤဆောင်းမခြင်းတွေနဲ့ပြောဆိုကြပါဘုံမကြိုက်တာတစ်ခုရှိတယ်အဲ့ဒါဘုံတို့ပြည်သူတွေမလုပ်ပါနဲ့ဘုံမေတ္တာရက်ခံတာနော်ဖော်တို့ပြည်သူတွေမှားနေတာတခုရှိတယ်တိုင်းရင်းသားတွေကဘယ်တော့မှမမှားဘူးဖော်တို့ဗမာလူမျိုးကြီးဝါရတွေကပဲမှားခဲ့တာဗမာတွေကပဲမှားခဲ့တာတိုင်းရင်းသားတွေကဘယ်တော့မှမမှားခဲ့ဘူးတိုင်းရင်းသားတွေကအမြဲတမ်းမိအေးလို့ပဲနှစ်ခါခံသုံးခါခံလေးခါခံငါးခါခံဆယ်ခါအခုလည်းခံနေရတော့မယ်အဲ့တော့သူတို့ကမိအေးလိုပဲအပြန်ပြန်အထက်တက်ခဏခဏခံနေရတော့သူတို့ပါခြင်းမပါခြင်းဖဖုံးတို့ကသူတို့ကိုတွားပြီးတော့အပြစ်မပြောပါနဲ့တော့အခု LND အစိုးရလက်ထက်တုန်းကလည်းတိုင်းရင်းသားတွေကိုအေးအေးကိုအကြမ်းဖက်လို့တတ်မှတ်ခဲ့တာဘလောက်တနာစရာကောင်းလဲဗျာစဉ်းစားကြည့်မြန်မာနိုင်ငံရဲ့အစိုးရကအေအေကိုအကြမ်းဖက်လို့သတ်မှတ်တယ်သူတို့ဘယ်လောက်ခံစားရမလဲငါတို့သာရခိုင်လူမျိုးတွေရဲ့နေရာမှာငါတို့သာအေအေရဲ့နေရာမှာဆိုရင်ဘုန်းတို့ဘယ်လောက်အထီးကျန်လိုက်မလဲဘယ်လောက်မျက်စိတငယ်နားတငယ်ဖြစ်လိုက်မလဲအဲ့လိုပဲရခိုင်ပြည်နယ်မှာရှိတဲ့ရိုဟင်ဂျာတွေကို
是的个，刘苗荣在片里的，起码，但那人家老个歪比了，这罗人家的个表个家的，老个家的，罗人家刘苗的，没事的个，哪等个的撇拉个的，剩下几把，比如说，个亲刘苗的个，是的个，哎，路皮皮带的，起码，给俺一个。 要不然人家说呀，个被江派路怎么避开了？被你怎么避开了？婆婆家里个阿毛的呀，皮袄变表变的了，没好不咯？婆婆那个，你帮我看那些脚底，单衣哪里阿薄嘛？阿南京阿南京个家里，瘦瘦个家里，薄块个家里，没里么啥里，瘦瘦个家里，阿哪里个？阿哥罗牛到了一批你了，知道吗？ 过阿妈个过没得家对不？假如你有找人一起过，没把握路，答应他的个，阿别表你有没，生你有，说你有没说？答应他的个，包庇着阿蒙的家里那边都变嘛，没好不啦？啊，都说俺如果你帮困难社交嘞，阿别表哪个的，阿江派路搭派搭片哪个的，搭棚路搭片去的。 阿古来买，今年有找人，伊要得提供阿如果多少个，刚刚某某没标物，悄悄哒哒没标物。阿古在提供阿如果多少个，弄呢，少阿尼东西的嘞，多多少嘞，六里八拉路，阿远带，不都得报哪么嘞？现在基本上婆婆标那个，过年啥的呀，没得个都打的呢，标你的。 要阿古在嘛？我答应他的，阿别表了，表那老那谁了？说的，到来吧咯，到来吧。没有到来，那那那那拉稀的，婆婆别答应他过嘛，阿别没表不，没说不，没说不，答应他的我婆婆，到比那帮困难些人答应他的，我都表个家的，老个家的，听这个家的，说说个家的，不开个家的。 把路估计嘛太表了嘛嘞，没表太多不嘞，但婆婆过肩啥比，没路嘛婆婆，估计你们婆婆来的个哪趟来都得说，得理他们嘛吧喏。大家，婆婆来，哎，路过肩啥的也得他的路，比都这个，阿姑哎哎拿多嘞，哎呀，婆婆侬个。 都带别个的嘞，都带别个的，这叫你牛找来一个，名字后面个嘞。啊，过来呗，哎哈，前面那边个，是古巴的，前面那边嘛都带别的吧嘞，喏。表姐那个，哎，你那啥么带的？前面那边嘛是古巴的带别的。啊，过来呗，啊，沿路包包的那边没带货。 果敢来沿路包包的那逮捕，对岸来的沿路包包的那逮捕，婆婆都逼住人家，悄悄哒哒呢，七十五个楼里呢都没了，太可疑，倒霉，倒霉，逼住人家倒霉木，都是没看哪一幕咯，没看哪一幕，大妹妹，敲打我路的喏，紧接不着路的。 敲打我路嘞，迎接我路嘞，俺那里我婆婆都八路没路边那样嘛嘞，俺那个也你那边哩，过不是个，伢人来呀，来敲打进来呀嘞，伢人那是个龙标嘞，俺那个标路呀嘞，不三不一的嘛好的，敲敲打打标进来是个龙标进来，俺那个标路呀嘞，不三不一的嘛好的，反正不三没不一的。 这悄悄哒哒标路也得是个路呢，后头答应哪里个？没得也看路没下午了啊！八万米不靠路没下午了，当初路没下午了。后头边头的老人把我们说给骗来的喏。啊，我伢的他妈现在边头的，那在那来，那边宝马三宝的街米了，三那里边你家了？啊，你三宝的嘛，哎。 诶，是代表吧，表路，啊，你三步的嘛，当手机吧。
เอ้ตอกขันได้มล่ะบลาวตอกขันได้มั้ยตรุแล้วနှလုံးသားเนี่ยบาฮะงารู้กูอัญญาฤทากะปี่ตูฤตองสู่กုံมิยางกงกะปี่ตูฤตองสู่กုံมิฮะมันตะลีกะปี่ตูฤตองสู่กုံมิงารู้หนีรู้ไม่ย่าတော့บูแกบาไปเปียวๆกว่างารู้สิเปลี่ยนได้เว้ยปี่ตูฤกะกูงารู้ตองสู่หนีบิฮะท้ายกะปี่ตูฤกะแลตองสู่หนีบิอเมริกากะปี่ตูฤแลตองสู่กုံมิฮะอุยอบะกะปี่ตูฤแลตองสู่กုံมิฮะงารู้สิเปลี่ยนได้ไปมาย่าတော့เว้ยอปี่ตูฤตะนาบาเลยกว่าแกบลาวฉิเสียกองเลยบลาวนุยถุยนุยถุยเสียกองเลยแต่จ้ะอเมริกามาชื่อได้ปี่ตูฤบาลงนี่ล่ะแลเอโกปาไปพูดด้วยเย็นๆจิ๊ดๆน่ะชุชุตะตาเนี่ยต้องสุรุไม่เอาล่ะต้ายมาชื่อได้ปี่ตูฤบาลงนี่ล่ะแลเอโกปาวินไปพูดด้วยเย็นๆจิ๊ดๆน่ะชุชุตะตาเนี่ยต้องสุรุไม่เอาล่ะမြန်မာတနိုင်ငံလုံးမှာဒီကနေ့စိုင်းမိုးတွေကင်ပြီးဆန္ဒပြနေတဲ့ပြည်သူတွေเอโกปาวินไปพูดด้วยสิเปลี่ยนใจไปพูดด้วยต้องสุรุไม่เอาล่ะชุชุตะตาเย็นๆจิ๊ดๆเอ้บลาวขันได้มั้ยเนี่ยตรุหลูจันจี้ดิหมอบบ่าวอเตยยันนุบาเรตรุอเตยยันนุบาเรตรุมาฉิดะเดะ2ลงตาดิရှိပါတယ်จินาเดะเดะ2ลงตาดิရှိပါတယ်ဒါကြောင့်တချို့ဆိုင်းပုတ်ကြီးတွေကင်နေမဲ့အစာတိုင်းသားတွေပါဝင်ပေးဖို့ဘယ်သူမှမတောင်းဆိုကြအောင်ဘယ်သူမှမတောင်းဆိုကြအောင်တဖဖို့ပြောတာပထမအဦးဆုံးပဲဘသူမှလည်းအဲ့လိုမတိုက်တွန်းကြအောင်ဒါဖဖို့တိုက်တွန်းတာပထမအဦးဆုံးပဲဒါကြောင့်မြေပြင်မှာရှိတဲ့ဆန္ဒပြတဲ့ဆိုင်းဘုတ်တွေတပိတ်တွေနဲ့အေပါဝင်မေးဖို့ပြန်တိုက်ဖေးဖို့ TLL ပြန်တိုက်ဖေးဖို့ကိုကပ်ပြန်တိုက်ဖေးဖို့ပြည်သူတွေကရင်းရင်းကြေးကြေးချိုချိုတသားနဲ့ဆန္ဒပြပြီးတော့မြေတားရက်ခံတောင်းဆိုမယ်ဆိုရင်ဒီလူချမ်းကြီးတွေနှလုံးသားနှုတဲ့သူတွေအကျဉ်းသားတရားတွေချစ်ချင်းတရားတွေရှိတယ်ဒီတိုင်းသားလက်နဲ့ကိုင်းနေမပါဝင်ပေးဘဲနဲ့နေနိုင်မလားမပါဝင်ပေးဘဲနဲ့နေနိုင်မလားအမေရိကန်ကပြည်သူတွေတောင်းဆိုလို့မရဘူးလားဥရောပကပြည်သူတွေတောင်းဆိုလို့မရဘူးလားထိုင်းကပြည်သူတွေတောင်းဆိုလို့မရဘူးနောက်ဆုံးအန်ယူဂျီကအစိုးရအဖွဲ့ကြီးတောင်းဆိုလို့မရဘူးလားခမားတို့ပြည်သူတွေလူမသိသူမသိနဲ့တိတ်တိတ်ပုံတိုင်းသားတွေနဲ့စကားပြောနေမဲ့အစားဆိုရှယ်မီဒီယာပေါ်မှာ CRPG က NUCC ကြီးက NUG ကြီးကဘယ်တိုင်းသားကိုတော့ပါဝင်ပေးဖို့အတွက်လူသိရှင်ကြားမြေတားရက်ခံတောင်းဆိုပါတယ်လို့လုံးကြည့်ဘူးပါသလားအဲ့လိုလုံးကြည့်မယ်ဆိုရင်တိုင်းသားတွေမပါဝင်ဘဲနဲ့ခံနိုင်မလားမလုံးကြည့်ကြအောင်တော့ဘယ်သူမှမလုံးကြည့်ကြအောင်ဒါကြောင့်ဖဖို့တောင်းဆိုပါတယ်ထိုင်းမှာရှိတဲ့ပြည်သူတွေမြန်မာနိုင်ငံကမြေပြင်တပိတ်တွေအမေရိကန်ဘက်ကပြည်သူတွေဩစတြေးလျဘက်ကပြည်သူတွေဥရောပကပြည်သူတွေဆိုင်းဘုတ်တွေကင်ပြီးတော့နိုင်ငံတကာကိုတောင်းဆိုနေမယ်စာကိုတိုင်းရင်းသားတွေကိုပါဝင်ပေးဖို့အတွက်ရင်းရင်းကြေးကြေးချိုချိုသားသားနဲ့တောင်းဆိုပေးကြပါတိုင်းရင်းသားတွေခံနိုင်မှာမဖြစ်ဘူးNow NUCC CRB NUG တို့ပြည်သူတွေမသိဘဲနဲ့လူမသိသူမသိခေါ်နေမဲ့အစား Facebook ပေါ်မှာဒီကနေ့ Zoom meeting နဲ့ NUCC အဖွဲ့ကြီးတစ်ဖွဲ့လုံးကအတိုင်းရင်းသားတွေကိုပါဝင်ပေးဖို့အတွက်ပြည်သူတွေရဲ့ရှေ့မှောက်မာတွေကိုပေါ်ပေါ်တင်တင်တောင်းဆိုပါတယ်လို့လုံးကြည့်ပါ CRB ကြီးအဖွဲ့ကြီးတစ်ခုလုံးကအတိုင်းရင်းသားတွေကိုပေါ်ပေါ်တင်တင်နဲ့ပြည်သူရဲ့ရှေ့မှောက်မှာတောင်းဆိုကြည့်ပါအယူကြီးဝင်ကြီးတစ်ဖွဲ့လုံးကဆိုရှယ်မီဒီယာပေါ်မှာပြည်သူရဲ့ရှေ့မှောက်မှာလူသိရှင်ကြတိုင်းရင်းသားတွေကိုခေါ်ကြည့်ပါခေါ်ကြည့်ပါမယုံရင်လှုပ်ကြည့်လိုက်မယုံရင်လှုပ်ကြည့်လိုက်မပါလာဘူးဆိုရင်ဖုံဖုံအသက်ပါပေးရတယ်အဲဒီလိုလှုပ်ကြည့်လို့မပါလာဘူးဆိုရင်ဖုံဖုံအသက်ပေးရတယ်လှုပ်ကြည့်ကြပါအဲ့ဒီနီလန်ကအင်မတန်မှအောင်မြင်မဲ့နီလန်ဖြစ်ပါတယ်။ဒါကြောင့်ဒီကနေ့ຫນွေဦးတော်လည်းကြီးအောင်မြင်နေပြီ။အဲ့ထက်အောင်မြင်အောင်ဘုန်းတို့ပြည်သူတွေရဲ့ဒုက္ခတွေအဆုံးသတ်အောင်ຫນွေဦးတော်လည်းကြီးအဆုံးသတ်အောင်အပြစ်ခတ်ရစဲသွားတဲ့တိုင်းရင်းသားတွေပြန်ပြီးပါဝင်လာအောင်ချိုချိုတတရင်ရင်ချင်းချင်းနဲ့ဘုန်းတို့ပြန်ပြီးတောင်းဆိုကြမယ်မပါသေးတဲ့တိုင်းရင်းသားတွေကလည်းပဲပေါ်ပေါ်တင်တင်မပါရဲရင်တောင်မှ
ตั้งแต่สิ่งเนี่ยปีเรียนเนี่ยจะได้ยินด้านหลังนะการที่กูหลังเนี่ยเขยามีเจ้าดีน้าอุบายก็ทับบ้านไปบุตรด้วยพอบุตรช่วยเจ้าตาได้ยินจริงเนี่ยต้องสู้จ้าไม่สวยบัดดูมาบัดขานนายเล่าเบาเล่าจีบ่ะอากูพ่อมองพี่เนี่ยนี่เรื่องกูบัดดูมาบัดพี่เอาดีเบาบัดดูมาไม่เล่าดีเบาพ่อมองกูได้มันนับจากการนี้สามีเล่า พ่อบอกกูได้มันนับจากการนี้สามีรอดากูเล่าสอนไหมพ่อบอกกูได้เล่าไหมไม่ยอมเองไอ้ปงจันได้เล่าจีเบตตายยันดานั่นนักกายมาปีตุยเนี่ยมีดาดีอะไรปีตุยเนี่ยต้องสมมุติปีตุยเนี่ยยินจีเต็มหัวเลยต้องสมมุติว่าดูมาไม่ขนาดเล่าเปล่าทำไมตัวเจ้าด่ากันตัวเต็มเจ้าด่ากันตัวกูตัวมันเสียใจวันนี้ ตัวกูมีมาเบียวจ้าบ้านเนี่ยตัวกูมาสู้สวยจ้าบ้านเนี่ยรอตัวกูมาลองจ้าบ้านเนี่ยมาเบียวจ้าบ้านเนี่ยตัวหาที่จะบอกว่าเนี่ยปีตุเรียนลองเบียวมูดีเสือสูมูดีอาจารย์พามอาจารย์พามลูกตาพามมูดีตั้มมามูดีตะโคดมีอาตะพงลูกตาพามมูดีเนี่ยนี่ละแกอะไรเนี่ยบางคนอาศัยโจเกะบาบีแต่เจ้าสมันลูกบ้านเนี่ยรอ ถ้าเรื่องยาดังก็ยาบีรอพ่อผมคนนั้นก็เบียกเลยเล่าสอนมูรีเต้าสอนมูรีเนี่ยพ่อผมนู่เล่าจี้ยาจะเอาโจ้จะจี้ใจยาเอาส่วนพ่อผมเบียกใจเนี่ยเป็นพ่อผมอยากเล่นกับลูกส่งตั้งหลายบาทเลยอารมณ์พ่อผมรู้บีดูบีดาบ้างนู่เจ้ามาเชิญอาจารย์มาดีอ่ะ